Hello, mingla ba. Chano digni zadin ma ku zimya di bol digni ma. Tuga tin piang wa de din de ku ku chano nen nen li zong ta chin ni. Ku zimya ga ba jo le su ro kian nen li kian nu a the ma de ma ala de su shi ni de su ya. Ma na la. E di zadin ko chano cha lai da ne piang ku phi chin ni da. Piang le pyo pya chin ni. Piang le be shin pya chin ni. ဒီပြောတာကနေ2020ကနေပြီးတော့ဇန်နဝါရီ9ရက်နေ့မှာကျွန်တော်တို့ဒီစစ်တပ်ကနေပြီးတော့ကျွန်တော်တို့ချင်းနံပို့ထားတယ်ကရင်ပြည်နယ်မှာတိုင်ရင်းနဲ့နှစ်စုံများခုလေးစုံနေတော့ငါ၆ငါ၅ခု၅၆ဆယ်ငါ၆တဲ့အကုန်လုံးပေါ့ဗျာအဲ့ဒါကိုကျွန်တော်တို့ဒီတမဟာငါပေါ့ကျွန်တော်ခင်းန်ဒီကိုစကတ်ခုဒီကော့ထားမှာအစီဝဲလုပ်တယ်တဲ့ဘောကျော်ဟဲတို့ကနေပြီးတော့အဲ့ဒီမှာခင်းန်နေခင်းနူမှာတဲ
ကျွန်တော်တို့ KNLA KNU ထဲမှာရှိနေတဲ့သတင်းတွေကရန်သူကရတယ်ဆိုတော့ကျွန်တော်တို့ KNLA KNU ထဲမှာကျွန်တော်တို့ဒီတရှူတွေမျက်စိလားစစ်တပ်တရှူပေါ့မအားတရှူတွေမျက်စိလားမှန်ကလားတူကအဲ့ဒါလို့သုံးစားပြီးတော့သတင်းတင်ထားတာကျွန်တော်ကြားလိုက်တယ်တွေ့လိုက်တယ်နားထောင်လိုက်တယ်ဩဒါတော့ကျွန်တော်နည်းနည်းဖြေမှဖြေမဲ့တယ်လို့ကျွန်တော်လည်းပဲအဲ့ဒီမှာကတော့ဟိုဘယ်လိုပြောမလဲဆိုတော့အဖွဲ့အစည်းထဲ
ဘာဘူးလို့ကျွန်တော်ပြောချင်တယ်လေစက္ကဆတ်ထဲမှာကကျွန်တော်တို့ခေအန်ယူထိုက်ပိုင်းခေါင်းဆောင်ရှင်းနေတယ်လေဗျာခေအန်နယ်ထဲမှာလဲဂျော်နီဖို့တူတို့ကလဲရှင်းနေတယ်လေဟောလုံငန်းနဲ့တော့ဟိုကြ1870ခုကလာမှာကကျွန်တော်တို့ဒီအမြန်လာမှာဂျီဟောင်းရဲ့ဘူတဲအလဲဘူတဲမှာရန်သူစစ်တပ်ကိုကျွန်တော်တို့ဘက်ကရဲဘော်ညောက်ကသွားပြီးတော့ပစ်တတ်တယ် ရန်သူစီအလက်နဲ့ရတယ်စစ်သားစီအလက်နဲ့ရလာခဲ့တယ်အဲ့ဒါကိုဘိုဂျော်နီတော့ဘိုဖားတို့ကအဲ့ဒီရဲဘော်လေးနှစ်ယောက်ကိုလက်နဲ့အတူရောပြီးတော့ဘိုချစ်သူအားလိုက်တယ်ဆိုတော့ကျွန်တော်တို့ ဒီလိုဖြစ်စဉ်မျိုးရှိခဲ့ဘူးတလားအဲ့ဒါကိုကြည့်မယ်ဆိုရင်ကေအန်ယူကနေလေတဲမှာရန်သူတရှိတရှိရှိတယ်ဆိုတာကတော့မဆန်းပါဘူးမဟုတ်ပါဘူးเนาะကေအန်ယူကနေလေကိုတိုင်ရန်သူနဲ့အချိန်မရွေးတွေ့တယ်အချိန်မရွေးစကားပြောရတယ်အပြန်အလှန်အကူအညီတွေဖက်လဲတကင်းနဲ့နေတယ်လို့ကျွန်တော်ပြောချင်တယ်လीအဲ့ဒါကြောင့်မလို့တည်င်းသမားကိုသိမ်းမြတ်တယောက်ကပြောလိုက်တာက KNU KNL ထဲမှာဒီစစ်တပ်တရှိနေတယ်ဆိုတာမှန်တယ်လားလို့မိတာကျွန်တော်ကတော့မှန်တယ်မမှန်ဘူးလို့တော့မပြောဘူးဒါပေမဲ့လို့ KNU KNL ထိပ်ပန်းကောင်းဆောင်တွေကတော့မအားလိုက်ရန်သူတွေရှိနေလို့တလို့သူတို့ဖက်လက်တကင်းနဲ့ပြော်ဝဲဆန်းရပါတယ်လို့ပြောပြချင်တယ်နောက်တစ်ချက်ကျွန်တော်တို့ KNU တော်လိုင်းရဲ့ဖွဲ့စည်းကပေါကူရ၄၀ခုနဲ့စခဲ့တာနိုင်ငံရေးစစ်ရေး မူပေါင်းစီးမင်းစီကအုပ်ပဒေအချုပ်ရေးတွေကိုဘိုးအရှိမြို့နယ်အရှိအောက်ခြေကြီးတိပါအကောင်တဲ့ပေါ်ဆောင်ရွက်ပြီးတော့စီယုံပြီးတော့ရွတ်လာပြီးတဲ့တရားမြတ်တဲ့ပြည်နယ်ပေါင်းစုပြည်တော်စုဒီမိုကရေစီကိုထူထောင်တယ်လို့ကြွေးကြော်တယ်အဲ့ဒါထောက်900လေးကျေကိုကူနေကပြောဆိုကြီးညာခဲ့ပြီးဖြစ်တယ်အဲ့ဒီတော့တိုင်းရင်းသားလက်နက်ကင်တော်လာရေးအင်အားစုတွေကလည်းပဲကျွန်တော်တို့ဒီ ခင်တော်လာရေးအင်အားစုဖွဲ့တကပုံစုတွေဖွဲ့ကြတယ်လေဟိုအရင်ကဆိုမာရတာတို့မာရညာတာတို့မကတတာတို့ဆိုတာရှိခဲ့တယ်နောက်ပြီးတော့ကျွန်တော်တို့ဒီ88ရေခင်နောက်ပိုင်းမှာကြာတော့ဒီအေဘီတို့ထွက်လာတယ်အော်စီရင်မကတူနိုင်ငံရေးပူးပေါင်းမှုမှာပါလာတယ်ဗျအဲ့တော့တခါအဲ့လာကနေပြီးတော့ကျွန်တော်တို့ဒီ UNFCA ဆိုပြီးတော့ဒါကျွန်တော်တို့ဒီနောက်ဆုံးဒါကျွန်တော်တို့ဒီလက်နက်ကင်တော်လာရေးအင်အားစုဖွဲ့တကမာမိတ်ဆက်ဆံရေးအဖွဲ့အစည်းတွေပေါ့ဗျာ
เอ๊ะล่ะก็บาเลยเอ๊ะติโลเพชรสีปี้တော့ป้องสุเนี่ยจนเราดิสิยินနိုင်ငံရေးဥဆောင်အဖွဲ့တွေကတော့အာနာရှင်ကိုတက်ပွဲဝင်ပြီးဥဆောင်ခဲ့ပါတယ်ဒါပေမဲ့ရန်သူထောက်လိုင်းရဲ့တချို့ရှင်းနေတာပြောနေတာတော့ကျွန်တော်နောက်ပိုင်းမှာဖြစ်ပြတဲ့အဖြစ်ပြလေးတခုကျွန်တော်ပြန်ပြီးတော့နည်းနည်းလေးပြောပြခြင်းတယ်ဘာလဲဆိုတော့ကျွန်တော်တို့ကဲအန်ယူကွန်ဂရက်ဆယ်ကျော်မြောက်မှာနေပြတော့မှာလောက်
ကျွန်တော်တို့မန္တလေးကနှစ်ပတ်သုံးပတ်ပြန်ဝဲသွားတယ်အဲ့ဒီကျွန်တော်တို့အစီဝဲတက်တဲ့ကိုယ်စားလှယ်ဒီလက်တခါတွေပဲဟိုစားကွယ်အစီဝဲခန်းကနေထွက်ပြီးတော့ရှောင်ပြီးတော့အချင်းကြီးပြီးတော့ပြည်ရွာကြပြီးတော့ရှောင်ကြတာပေါ့လေအဲ့ဒါကနေပြီးတော့လင်းမြန်ကလည်းပဲနှစ်ပတ်သုံးပတ်ရွေးပြီးတော့ပြန်ထွက်သွားတယ်ပြည်ကမပြည့်သွားဘူးအဲ့ဒါနဲ့အချင်းတွေကသုံးသလည်းမြစ်ကြီးလိုက်တဲ့
belu piala ciro. Yang tu lemnya la webi piawale kisaga. Tuka naru siwa lautare. Yang tu kau cuci ke yang ajar inga. Yang tu tolong ini lu mau buka. Naru asal dia lakukan sini lu pi teru. Naru ni ni kuat. Naru tin ni de. Naru yusar ni de. Tanya yang tu terdia dah bahari. Di siwa mah kuzale asem mau bu bu asem dema siam de. Era bujurnya, kalau di sejenya asyik mana tuan pin ni, ane tahu tuan coba ni. Era bujurnya kalau lewe nenek piada dia lu, pin bilang jawa. Soalnya jenno lu tolong yelu mau dah, yang lu tolong yelu mau bahu, yang lu tolong yelu tolong mau, no, yang lu tolong yelu tolong mau, jenno tu pegah, disa pau de lakon ni ka, sih ni lu ka, tu lu ka, jenno tu sih kata dia uya lah, soalnya. Rumah di sini, ada jenaruh belum biar mula suruh sejauhnya kongres biar nak bayar cina macam ni mesti kena lama. Padu awasaga yang dunia pangga aliran wajib ni. Era lili acau dia boleh, era belum biar mula suruh. Nak cari cakap, kau elok tak boleh mah. Bodoh kenyang apa biar mula suruh. Mereka orang ni sangat sokong ti. Dunia ye bo alor itu tansi biro. Taro jadi luna tanjo semua ni. Era tu biar wala. Nampaknya dekat jenaruh. Di luar pihak kita ada cuma dua aci ini ka, tetapi sahaja yang tidak dapat wujud. Yang dua itu tunggu cara-cara dia lu cuma solo raba. Nampaknya cuma lu tak kuasa kuasa lima, cuma lu mungkin masih ada urusan yang penting ni biro. Juga, apa lah? Perlu angsanya ni kuro hongga pihak ni. Urusan ni kalau kenyang lu nyop pihak, tapi mungkin kenyang saya tak mesti hubo pia. Urusan ni urusan mana barang ini tuh yang kau muli jauh. Mana pelajar biasa gaya le, acau ni ada siapa le? Kenyu tema le, jenaruh di DKBA lo, BGA lo, Kenyu PC lo, apa le kuat kuat lagi dah gal lewe, kau tu lebi ni mah, lelaki apa juga kuat biar bi sini dah gal lewe, yang tu ye tu kuat muka bawa le, no, nampol jenaruh berkal lewe, temen gago, lakon ni pini dah le, pini bawa le, lo jenaruh biar jin ni, ada ni. Gulasi bubu mana kamu ya? Sesuatu itu ku pelang kalama, ntar sedih mah. Jenaruh kenyu, aku tak mudah siapa. Sedat tak mule, sedat tak mubo ya. Jenaruh di mengsune, terlalu mengsune, terus cinta bila kerja tu. Nyanyi aduh, lobo, siwa ya agam terpobo suro. Tuh sosial ni boleh lupa kama, terus terbawa tu ni je ya. Lelele nyanyi ini leme supiro, jono lo di bojo ni ne bopodo ga, ke ane le dega lele ane lese yoku mutu sepo ne, duro tuabio lele pilai deli, nobilo ja nyanyi ku le tisau lai de, suro na tau sete ma tuabio pilai de, na tau sene ma nyanyi se ga piyo le, ke kamero ke ane lo jene ache ku piyo ba suro, ke ane wa kuje tau ne, edi ro aw minga bilo piyo le ha. Kenyu atau le, uji betul le. Nanti nacala sebilai bahu suro, satu sebilai de. Suro nyanyi ini lenen lele bilai. Adiro jenaruh di nato seni ma, seni buaya kong terpulur nato seni ama. Kenyu ya usah muna jenaruh di. Kalalataru, nampulaja siandu, kecindu, cindu, adi pauru,
ABSDL Palavi, ALP, Yakaido, Alon, Shepherlava. Natosangama, Nia Yene, Dresson Swinu, Akotevi, and see who punchalidali. Edito, Jonoru, Kayimpi, Malave, Akonove, oh, Lenetangaro, Mapio Bubia. Nia Yitano, Lopido, Kaya Kassin, Lenet, and let leader to that pile, the Nathangama Pioti. Edo ABS, you took a caleve, pinned it and the Italiaca. ပြောမလဲဆိုတော့အာနာရှင်နဲ့ဖက်လေတကယ်လုံနေတဲ့ကျွန်တော်တို့ဒီဥစ္စာပေါ့ငင်းရည်အဖွဲတကလည်းပဲစီဝေးရတာဥတည်နေတာတစ်ဖက်ကလည်းပဲမကျင်တတ်တဲ့လူကသနက်ဆိုင်ကအများဆုံးပေါက်နေအစီဝေးဖွဲအနေအထားအရာကတော့အရေးကြီးဆုံးကတော့ကျွန်တော်တို့ဒီကရင်ပြည်နယ်မှာတန်းကျွတ်တဲ့အမြန်ဖြစ်ဖို့ကတော့စီဝေးရရမူရေးစီဝေးလုံးစားလုံးလူကုန်ကူးမှုဖြစ်တယ်အဲ့ဒါကအဓိကကြားလေ အဲ့တော့အဲ့ဒီအဓိကအလုပ်ကိုပဲသူတို့ရဲ့လူလာတဲ့မြွေပတ်စာစီးတဲ့ဥစ္စာဒေါ်လာအဲ့ဒါကိုအကောင့်တဲ့ပုံပြီးတော့ဆောင်ရွက်တဲ့ငင်းရေးပါလို့ပြောနေတယ်အဲ့တော့ကျွန်တော်တို့ဒီတာမခွန်နဲ့ဌာနချုပ်မှာရှေကုတ်ကိုပေါ့တာမချုပ်မှာဆိုအဓိကနေရာကျမှာတော့မောထုတ်တလေးပေါ့တာမလေးမှာဆိုတော့မက်သမီကီးဆိုတဲ့ဒီထိုင်းနဲ့မြန်မာကျွန်တော်တို့ထိုင်းနဲ့ကရင်နယ်စားတခြားမှာကတော့ ကျွန်တော်တို့ဒီသာလောင်းကစားကုမ္ပဏီကြီးကိုတော့ဖွင့်လင်းနိုင်တယ်လို့ကျွန်တော်တစ်ချက်ပြောချင်တယ်ဒီလေအဲ့တော့တူလာရင်ဆိုတာကတော့မဟုတ်မမှန်တာတွေမတရားတာတွေကိုအကုန်လုံးပေါ်ချက်စော်ကပြီးတော့အနိုင်ကျင့်တာတွေကိုမကြိုက်ဘူးတော်လှန်တာပါနော်ဒါပေမဲ့တူလာရေးကလက်နဲ့ပြပြီးစီးပွားရေးရှာပြီးတော့တူလာရင်လောက်စားနေတဲ့ ခင်အနီရဲ့လက်နက်ကင်အဖွဲ့စည်းတွေကရှိနေပြန်ရောဗျာဆိုတော့အဲ့ဒီနေရာကကျွန်တော်တို့ကအခုချိန်ထိအဖြေကိုရှာလို့မရသေးဘူးလုံတော့လုံနေပါတယ်ဘာတွေလုံနေလဲတော့မပြောတတ်ဘူးလက်တွေ့ပြောရမယ်ဆိုတော့အာနာရှင်စစ်တပ်တို့မဟုတ်ဘူးအာနာရှင်စစ်တပ်တို့လို့မဟုတ်ဘူးနော်တော်လိုင်းရဲ့သမားတွေညံ့လို့တော်လိုင်းရဲ့အသက်ဆုံးရှင်ပြီးဖြစ်နေရတာလက်ရှိမှာတော့ကျွန်တော်တို့ဒီ ကြပေမဲ့လို့လွန်ခဲ့တဲ့ရက်တရာကြော်ကြော်လောက်ကစက်ခွန်နှစ်ကြိမ်မြောက်ကွန်ကရက်ရွေးကောက်ပွဲမှာတော့ပြည်တွင်းပြည်ပပြည်သူလူထုကိုယ်စားလှယ်တွေကတော့တူဦးတယောက်မှမပါရပါဘူးနော်စစ်တူကိုယ်သူအကျွတ်တူအလိုတူပဲနောက်ပြီးတော့ကျွန်တော်တို့ဒီတက်မဟာခရင်တက်မဟာအဖွဲ့အားလုံးရဲ့ပါဝင်တာမဟုတ်ဘူးလက်စိတ်ထိုးပြီးတော့လူတစုကနေပြီးတော့တံပင်ပြီးတော့မက်ဆင်နဲ့ယူရေးချထောက်ခံကြပြီးတော့အကောင့်
Pipin Baga Pidu Lutia Longaro, Sakon Jango Agu, Gwetu Wendo Osugo, Adam Bibu, Tau Kalama Tokamu, Kalamaka Gwebu, Churo, Eddie Lure, Eddie Genoro, can you name me Lema? Genoro, let you second the Jamio Congregaro, Pioni Lava, let me buy Mamma Pillau, Yet the Yama, Muye Sewa, Bowing Badanire, Oza, Roger, who I hear you made. Roger, who I hear you, boy, Eddie, a move. Bello, baby, quit 2 weeks out of Taga, Makan Yevu. Elijah, Migue, can you to let Bama? They are Kalama Tulemaga, and he got any pinito. Elijah, bear over the name, I shall let me out. Tajamulu, Malika Vanet, they are pity and then Lee Nickel, Nettie, Malone, and Busula, to the Pugin, eh? Eddie, oh. Mahoma Madole, Eddie Lube, a Juji Kayama Ba. Pavila Sulo, Leshi and the Tamagarodi, Chinoru, Natau Sanga Loka Sapiro, account a pony daddy. Oh, see why ye, online see why ye, no? Long as Dayum, online see why ye Lukongumusula, Kababo Male, Nami Chibiro, Tutalen Amyanzon, Bassa Wing with it, Dola, and with the Tiji Pijade, Chinoru, Mutu Sevuru, Quetu Wenu. เออไอ้หลูดาจนเราเคเอ็นยูแทบงกองส่งดิบ่ดิตูโลกก็อีอีซีซีเนี่ยจินัดจิจินเนี่ยบ่ดาบิเมลโลกะยีนปีเนี่ยมาชินนี่ดิปีดูหลูด้วยเลยก็ใบหมอกตะเม็งอ่ะพี่รอกูคุยปิ้วไว้ปีปีเนี่ยดิปีดูหลูด้วยบ่ว่าบ่าดาบิเมลโลอมันเตยก็พ้นกวยหลูไม่เอาเออแล้วสิอณีทํามาแล้วดิกะยีนปีเนี่ยมา KNUNCA
Mohoma looking no Eddie at your canali. She go go back. You know, do in the town of Setuma. Pulling there, more to the Liga in the town. Sakuma Savio Tore, Maddie Mikima Leve Eddie. Talk to Chama, Savio, a county polana. Dariga, a goody. All lemma to Dolly will with Sazani. Nami Chini, the Yampi Nema Mui, Shiva Gonzon. The Yopi Gani will love your Usong later. Edo, Genoro di Singapuma Nevima. Sambidoma ocho bidoma, pass on wing threat, cool. Tamidoma, Shiko go go, did only that. The yo, mafia, the teddy would a pilot be. Eddie and not by my garo, Nami Twala garo. Eddie, Shiko go ma, down Cambido, Songya yame goosele garo, which it lie. So no, which it by Rami not by garo, and ye know as ye, Genoro di Shiko go ha. Natal Sakuma, Chilumiani subido. บ่จิตุก็หนีไปแล้วยางงมาตรุษาจ่อฉ่อละเตยุงนี่ดางั้นเข็งทวินเนี่ยกะยีปีเนี่ยวนจิจ่อเว่ป่าทูละเตอันนี้ถ้ามาจนเราเคเอนิวก็ 26 ဘိုးဖို့တို့ပါနေတော့ဘိုးဖို့တို့ရဲ့ဘိုးကျော်အနီးရဲ့အောင်မော်အေးရဲ့လက်မှတ်ထိုးပြီးရုံးပေးနေတာတက်တွေကဘူချစ်သူကပြချရကပါဆိုတော့ဒီလူတွေကမကြတော့ရက်ပိုင်းလာပိုင်းမှာတရားဆွဲဆိုတဲ့နောက်ရက်နောက်ရောင်ကတော့ပါသွားလိမ့်မယ်လို့ကျွန်တော်တို့ယုံကြည်တယ်လीနောက်ဆုံးကျွန်တော်တူလို့လည်းပဲပြောရမယ်ဆိုရင်တော့ ခေအန်ယူတဲမှာရန်သူတရှိုးများရှိလားလို့ဆိုတော့ကျွန်တော်မပြောတတ်ဘူးဒါပေမဲ့လို့ခေအန်ယူထိပ်ပိုင်းကောင်းဆုံးနဲ့မအလန့်တဲ့တော့လူအဲ့လိုတွဲဆိုရင်ဆွေးနွေးမှုတွေရှိခဲ့ပါတယ်ကိုတိုင်မစွားပေမဲ့လို့ကိုယ်စားလေးကြီးလှုပ်ပါတယ်အခုလက်ရှိအနေထားရကဒီသုံးလေးရဲ့အတွင်းမှာတမ်းမဟာခုနှစ်ဖာပွန်ခရိုင်ဥက္ကဋ္ဌအောင်မောအေးကနေပြီးတော့စစ်တပ်နဲ့တွဲတွေ့မယ်ဆိုတဲ့တည်င်းကတိုး
Sidalalu, Minnesota, Kodemia, Silva, Rodalu, Geno Piogine. But here, Suro, Ken Demaro, to shoot the dino, Shibuya, Nagasamamshu. Tavi Melo, let it look and let you know, type and console. So, so I don't know, Piolo, Yandu, sit down with the pizza that a year would lay out of my. Pandroma, any year boy, yo, Lenna Yopa, Yandu Pian Pide, Pama Pitola, either Manama, Canale, Mishibu, no, Janotule, Aguma, Potomazone, no song, a jaya dime, da jiga, KNU, KNLema, Tola, you be so see, let me see that nobody, any little pity. And see why you lonely, and see you lonely. Let's see, Anne Tamaga, a good Machia Voka, Lama Leve, Janotti. Omo egal piola dirili, tu garo e si ignena yen lansi dame le me. Supido me le. Mendo, te guepidao. Lacala, chela, tu luria, jaibule. Eh, nareve, nena yi, bella cabido, e si egove, a conte pome. Daga, tama kuni, kaya auta omo hega piora. Oh, jonoro di, sakuni geno, congre, a pima. Kayenu auta. ก็ทุ่งเงาเปล่าเลยอาณาชิงรู้จักนรุเลมะคำบุจนโนดูกาอาณาชิงรู้สักจริงนี่เด็กมหามิตรตัวละเนี่ยพ่อวิอาลุเนี่ยไม่เพ่กูบ้าสับปีรอดแต่พ่อวิเลยลาบยามีเกลียวอุปถัมภ์ปีวันเลยลีดังนอกจากจุนรุดีโอซาบุเนงานยาเยทันนะพี่วิสุกุยสุดโต้งเงาบาบิโอเลสุโรเอ็นซีก้ามุลอาดอบุสิเลมิสิโรพี่เลมะพี่โตเลเลมะคันโอพี่บีเด็กบาปีเลสุโร มาละอาณาชิงกาเอ็นซีกูพัดไล่ปีเดซิงซิกันเนี่ยมันนี่กูไม่รู้บุ๋มกันถ้าจบจุนนรุเล่เล่มขังจุนนรุดูกาเกตตาตาลาหน้าพัดู
ကနေပြီးတော့အခုအချိန်ထိဒီလက်ရှိအဲ့ဒီစက္ကဆကြဆုံးတဲ့ချိန်တော်တို့တိုက်ပွဲဝင်နေအဲ့ရှိကိုလည်းလက်မခံဘူးလေ။ဟောအဲ့ဒါကကျွန်တော်တို့ဒီဟိုခဲအနုနိုင်ငံရဲ့ဝင်ကပြောတာ။နောက်တစ်ခါကကြတော့ခဲအနုအထွေထွေအတွင်းမှုချုပ်ဘယ်လိုတာတို့မူကဘယ်လိုပြောလဲဆိုတော့သူတို့ကတော့လက်ရှိအနေထားမှာအာနာရှင်စက္ကဆမအာလာရဲ့အဖွဲ့ ရဲ့အင်စီအေကတော့ပြက်ပြီတဲ့ပြက်တဲ့ဆိုတာကအခန့်တိတဲ့အဖက်တိတဲ့မှာကအဲ့ဒီမအလာကဖြတ်စီပြီးချိနင်းလိုက်တဲ့ကျွန်တော်တို့လက်မခံတော့ဘူးတဲ့အာနာရှင်ကိုကျွန်တော်တို့လက်မခံတော့ဘူးတဲ့အဲ့လိုကျွန်တော်တို့ကအပြတ်ဆက်ကြည့်တယ်တဲ့တော်လံပုံကံနဲ့ကျွန်တော်တို့ဒီဒီမိုကရေစီဘက်တော်သားအလုံးနဲ့ပူးပေါင်းပြီးတော့ကြဆုံးတဲ့အထိအဲကျွန်တော်တို့တော်လံရဲ့အောင်မွေးရတဲ့ဒီပါဝင်ပြ
Can you tell me, Yanzu Tsu Sila, Lumi, Migu Chenoma Pitabu? And I do not see that little of Jagano, Machiagi, KNU, Kaya, Octatiaga, Yangu Nagimi. No Biraja, NCE, Gula, Loma, Lama Candelude, and Sibian. And a KNU Lema, Bari Pickle, Sudo, Erago, Cosemiave, Silla, Weba, Gonzabi, Nupuba, let him anybody all the way to Nopioja in it, Nikonjo Bari, you know, Kuronaba. 记住点嘛嘞